ကွင်းလေတန်းလူကြီးဖြစ်တာဝန်ယူကြတဲ့မဲ့ဦးကျော်ဇော်လင်းရဲ့ဦးဆောင်မှုနဲ့အတူနှစ်ဖက်အသင်းကစားသမားတွေကွင်းထဲကိုဝင်ရောက်လာခဲ့ပြီလည်းဖြစ်ပါတယ်ဆိုပြီးယူနိုက်တက်တင်မဲ့အရှေ့နောက်ချိန်မှာလာပြီကိုယ်တော်မှမြုံမင်းလည်းပဲအရှေ့ကိုထွက်ပြီးတော့ကာဝေးထားခဲ့တာဖြစ်ပါတယ်ပြန်ထားသေးတယ်ယူနိုက်တက်ကိုစီရှေ့မှာမြောက်ရှေ့ကိုပေးတာပြီဝီယန်လည်းလက်ကမ်းမှုစူးစားတယ်တင်းတန်းတောင်းကမောမာလာပြီကောင်းတိုက်တယ်ဒီမထမာလာပြီကောင်းတိုက်တယ်ပွင့်စင်မှာတော့သူရဲ့တမ်းမြတ်တိုက်စစ်တရားတော်တော်လေးကိုလုံးဖြစ်နေရလို့ဆိုပါမယ်ညကိုဆိုရင်တော့လက်ထထားပြီးလက်ကံပြီးပြန်ရသေးတယ်နောက်ကိုပြန်ပြေးတယ်ကိုဖြစ်သုံးချနိုင်ခဲ့ခြင်းမရှိဘဲနေချိန်မှာဘယ်လိုမျိုးရလဲရရှိမယ်ဆိုတာစိတ်ဝင်စားစေမယ်ညကိုရှုလက်မလာပြီအစောရှာလာသေးမယ်ညချောင်းပဲပြေးလာတယ်ရှုမျိုးထိုးပြေးလာပြီရှာရင်းနဲ့တင်းပြန်ရထားတယ်တောက်လက်ထွက်တယ်ပြေးဆုံးအောင်ကိုရှုမလာပြေးပြီရှင်နေတဲ့တင်းရဲ့ကိုင်းလေးပိုင်းကလည်းတကယ်ကိုစုဖွဲ့မှုကောင်းကောင်းနဲ့ပြမဲ့တင်းကိုထိန်းချုပ်ပြီးတော့စားနေကြတာလည်းဖြစ်ပါနေ။ပါဟုတ်တယ်အမဒေးဗစ်တန်အားညာ။ဒေးဗစ်တန်လိုက်ပါဒေးဗစ်တန်လိုက်ပါ။လက်ထဖို့ကျူစားလေးပြန်ထားသေးတဲ့အလေကိုပေးတာနဲ့နောက်ကလိုက်တက်လာခဲ့ဟင်ဒီယာဆိုအရှူမာလာပေးပြီးပိတ်တယ်။ဆက်ကြာချမ်းပါပဲပြန်ထားသေးတယ်။ရမိုင်လင်းထက်အရှူမျိုးထုတ်ပေးတာလေတော်တော်ရှာသေးတယ်မြတ်ကိုရှူမာလာပေးပြီးဒေးဗစ်ဒန်ရှင်းထုတ်ခဲ့ရမှာတော့အတင်းကောင်းဒေးဗစ်ဒန်အရှိူပြီးနေပြန်ထားသေးတယ်နောက်နဲ့ပြန်တွဲလာပြီလက်ကန်နေတိုင်ထီပြီးတော့ပြန်ထွက်တယ်မြောင်းတကယ်ကိုရှင်ကုန်းစိတ်လို့ရှာဝဲကောင်းတဲ့ခိုင်တက်တစ်ခုလေးဖြစ်ပါတယ်ပြန်ထွက်တယ်မြောင်းနောက်ကလိုက်တက်လာခဲ့တဲ့တန်နီရဲ့ဝိကတ်ချက်နဲ့လက်ကန်ပြီနောက်နဲ့ပြန်တွဲတယ်ရန်နိုင်ဦးပြန်ပေးလာပြီမက်ဆီမင်မက်ဆီမင်လက်ထွက်တယ်ဝီကလက်ကန်နေနောက်ကျင်ကန်သွင်းချက်တိုင်းထိသွားခဲ့ပြန်ပြီများပြမဲ့ကစားသမားတွေလက်ထပ်ဖို့တို့စူးစမ်းများကိုစီတယ်မှာရလာတဲ့အရှိကိုပေးတာပြီးပြင်ရဖို့စူးစမ်းတယ်ရစမဲညာချမ်းနေလိုက်ပါပြီးတော့ဘောလုံးရရှိဖို့တို့စူးစမ်းခဲ့တာမြန်ဆယ်ယူနေတဲ့အတင်းကလေကိုတကိုရလာနေတူဥဆောင်ပြီးတော့ကစားထားရလို့လည်းသိရတယ်မြန်ရှူပီးလာပြီနောက်ချင်းမျိုးထုတ်ပီးလာမြတ်ရှာလာသေးတယ်ကိုရှူမာလာပေးပြီးကောင်းတိုက်တယ်နနာကျော်မာလာပေးပြီနနာကျော်ရဲ့ကန်သင်းချက်ကတော့ကိုရဲကိုတိုင်ရဲ့ရောက်သွားဘောလုံးတော့ပြန်ပြက်သွားတယ်မြတ်ဇန်နယ်ဦးပဲကွင်းလယ်မှာရှာလာတဲ့ရှူပီးလာပြီထပ်ဖြိုးဝေးကိုရှူမာရှာလာတဲ့မျိုးထုတ်ပီးလာတဲ့ပြေစုံလိုက်နေတဲ့ပေးပြီးကျန်တဲ့ဦးနောက်ချိန်မျောထိုးပေးလိုက်ပြန်ပြဒေးဗစ်ထမ်းမေရှာလာသေးတယ်ရှို့မာလာပေးပြီကောင်းတဲ့ရှင်းထုတ်ခဲ့ရမှာတော့ပြန်ရထားသေးရှင်းနေတဲ့သမီးလက်ကန်လာပြီညာချင်းတောင်မန်နေပြီးတော့ဆွေမင်းနဲ့တဲ့ပြန်ဆွဲလာတယ်ပြရှို့ပေးပြီဒီမှာဆင်မဲနောက်ကိုတိုးပြီးပြန်ပေးလာတယ်လက်ကန်လာပြီတောင်ကံမောနေတာဆုံးသက်သွားခဲ့ရတယ်မြန်တောင်ကံမောမာလာပေးပြီးကောင်းတိုက်တယ်ကိုဘီမြအခုဆိုလို့ရှိရင်တော့ရှယ်ယူနိုက်တက်အသင်းအတွင်းအတွက်လိုအပ်နေကြတဲ့ဦးဆောင်ကုတ်ကိုရရှိသွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်ခေါင်းနဲ့ရှင်းထုတ်အောင်ပါတော့ဘောလုံးကပြန်ချလာခဲ့တာလည်းဖြစ်ပါတယ်တော့လိုက်တက်လာခဲ့တဲ့စော်စင်းဦးရှာလာသေးတဲ့နောက်ချိန်မာလာပေးပြန်ပြီထပ်ဆင်းရှင်းထုတ်ရင်းနဲ့ပဲရှင်ရတဲ့တရားရှင်းထုတ်ထားနိုင်ခဲ့တာဖြစ်ပါတယ်။အာဇာဝါဒနာရှင်ပြည်သားများများအခုဆိုလို့ရှိရင်တော့မန်နေဂျာနေပွဲစဉ်ချောင်းပွဲစဉ်တပွဲဖြစ်တဲ့ဆွေဘီယူနိုက်တက်အသင်းနဲ့ရှယ်ယူနိုက်တက်အသင်းတို့ရဲ့ပွဲစဉ်ကတော့ပွဲပြီးဆုံးသွားခဲ့ပြီလည်းဖြစ်ပါတယ်။